မင်္ဂလာပါကျွန်တော်ပြည့်ပြူအောင်ပါဒီ YouTube channel ကို PPE Electronic Lab ဆိုတဲ့နာမည်နဲ့2018ခုနှစ်ကလေးကနေပြီးတော့စာပြီးတော့တည်ထောင်ခဲ့ပါတယ်။ဒါပေမဲ့လည်းအကြောင်းအမျိုးမျိုးကြောင့်မို့လို့ဗီဒီယိုတွေတိတ်အများကြီးတော့မတင်ဖြစ်ပါဘူး။အခုတော့ကျွန်တော်နဲ့အတူကျွန်တော်ရဲ့ဇနီးမန်းမှုဝါထိုင်တို့ကနေပြီးတော့မှ Electronic နဲ့ Communication နဲ့ဆိုင်တဲ့သင်ခန်းစာဗီဒီယိုလေးတွေနဲ့ပို့သူကြရစရာလေးတွေကိုတင်ဆက်သွားပါမယ်။အဓိကစနစ်တော်မဲ့အကြောင်းအရာတွေကတော့အရှိန်အီလက်ထရောနစ် Arduino နဲ့ Raspberry Pi Signal and System Communication System နဲ့ Antenna Design အပြင် Research နဲ့ Research Methodology နဲ့သက်ဆိုင်တဲ့သင်ခန်းစာတွေကိုလည်းရှင်းလင်းပြီးတော့ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်ရှင်။ Electronics နဲ့ Communication ကိုစိတ်ဝင်စားပြီးလေ့လာလို့တွေ့ရတော့ဒီ PN Electronic Live Channel လေးကို Subscribe လုပ်ပေးကြဖို့တိုက်တွန်းလိုက်ပါတယ်ရှင်။Facebook မှာလည်းကျွန်တော်တို့ရဲ့ PN Electronic Lab page လေးကို Like and Follow လုပ်ထားပြီးကိုလည်းထပ်မံပြီးတော့တိုက်တွန်းလိုက်ပါတယ်။ကျေးဇူးပါ။